အခုဒီ pre wedding မှာတော့ချက်သူမမိုင်လေးရဲ့ဝတ်စုံ၃စုံမှာဒီကာဝန်အဖြူလေးနဲ့စုံဆိုရင်လည်းဟိုပိုဆန်ဆန်လေးပေါ့နော်အဲမျိုးလေးလိန်နာပေးတယ်ပြီးတော့ဆက်ဆက်ယူယူအောင်မှာဆိုရင်လည်းသူတို့ရဲ့အဲရိုးရတလေးအတိုင်းလေးကိုသဘင်လေးကိုတေချာလေးလုပ်ထားပြီးတော့ make up ပေါ့နော်အဲ့လိုလိုက်ဖန်အောင်လေးပြင်ဆင်ထားပေးတယ်အဲပြီးတော့နောက်တစ်ခုကျတော့ဒီပေါ့ပေါ့ပါဒီဥပိန်တရားမှာကျတော့အဲပေါ့ပေါ့ပါလေးဖြစ်အောင်ပြင်လာပြင်ဆင်လာပြီးရပေါ့နော်ကိုရဲ့ဟိုပါပေါ့အမှုပညာရှင်ကိုချစ်ကြတဲ့သူအလိမ့်ပြရတကယ်ကိုအမတ်တရားပဲအဲပျော်လဲပျော်တော့ပေါ့နော်ပြီးတော့မမိုင်လေးဆိုတော့လေကိုအမလို့လည်းဖြစ်နေတဲ့အတွက်ကျွန်တော်သူ့ရဲ့မင်္ဂလာဆောင်မှာအခုလိုမျိုးလုပ်ခွင့်ရတဲ့အတွက်လည်းအရန်ကိုဝမ်းသာရတယ်ပေါ့နော်ဒါတော့တကယ်အမတ်တရားပါပဲဟုတ်မမိုင်လေးနဲ့ကကြတော့လွန်ခဲ့တဲ့6နှစ်9နှစ်လောက်ခရီးရနေပြီးတော့အဲမဂ္ဂဇင်းဂျာနယ်လေးပေါ့နော်လိန်ပေးပစ်ကနေပြီးတော့နောက်ပိုင်းအဲ့လိုပွဲလေးတွေအဲကြော်ညာရိုက်ကလေးတွေကိုလိန်ပေးပစ်တယ်အဲမမိုင်လေးနဲ့ခင်းနေတာတော့အဲ့လို6နှစ9နှစ်ရှိပြီပေါ့နော်အခုကတော့သူ့ရဲ့ဒီ pre wedding လေးကိုလာကန်းလန်းတဲ့အတွက်ကြောင့်အရင်လဲပျော်ပြီးတော့လုပ်ပေးချင်တာကြောင့်ပေါ့နော်အချိန်တွေကိုမနေညှိပြီးတော့သွားလိန်ပေးပစ်တာပါဟုတ်ဆောင်းဆောင်ပဲဆောင်းလို့လေးတွေခင်းနေတယ်ပေါ့ဦးဆောင်ကတော့ကျွန်တော်3ဆောင်လိန်ထားပေးတာပါအမတ်တရားတွေကတော့အဲမမိုင်လေးနဲ့ရောတပုန်စရာလေးနဲ့ရောပြန်ပြီးတော့အဲ့လိုစုံကတော့တုံးယောက်ပေါ့နော်ပြန်ပြီးစုံကတော့ဒီပျော်စရာကောင်းတဲ့ရှူတင်လေးလည်းဖြစ်တယ်ပြီးတော့မမိုင်လေးဆိုတော့လည်းကိုယ့်အမလို့လည်းဖြစ်နေတဲ့အတွက်ကြောင့်သူ့ရဲ့မင်္ဂလာဆောင်မှာအခုလိုမျိုးလုပ်ခွင့်ရရတဲ့အတွက်လည်းအရန်ကိုဝမ်းသာရတယ်ပေါ့နော်ဒါတော့တကယ်အမတ်တရားပါပဲဟုတ်ဘယ်လောက်ထိရှင်ခေါင်းရလဲဆိုတော့ဒီဟာဆိုတော့ကျဲအလုံးနဲ့ပတ်သက်ပြီးတော့ဘွားတစ်ယောက်လုံးမှာဆိုရင်တော့ဒီလိုကိုယ့်ရဲ့ဟိုပါပေါ့အမှုပညာရှင်ကိုချစ်ကြတဲ့သူအလိမ့်ပြရတကယ်ကိုအမတ်တရားပဲအဲပျော်လဲပျော်တယ်ပေါ့နော်ပုံမှန်ဆိုရင်တော့မမိုင်လေးတယောက်တည်းကိုပဲမိကက်လိမ့်ပြဖြစ်တာပေါ့နော်အခုကတော့ဒီရှူတင်မှာအကိုရောအမရောနဲ့အဲစုံပြီးတော့လိမ့်ပြရတဲ့အခါမှာသူတို့ရဲ့ပျော်ရွှင်သူလိုမျိုးချက်လဲသူတို့မိကက်လိမ့်ပြရတာသူတို့နဲ့ထပ်တူပဲပျော်ရွှင်ပါတယ်ဟုတ်ကြည့်တော့တော့အရင်က surprise ဖြစ်ရတာပြိုင်တဲ့ပြဆိုလို့ရှိရင်အခုဒါ comment တွေလည်းတော့ပြောနေကြတယ်ဘာမှမသိကြဘူးပေါ့နော်စင်နစ်တောင်ကြိုက်လာတာပေါ့ချက်တော့အဲ့လို miss surprise ဖြစ်ခဲ့ရသေးပါဖြစ်တယ်ဟုတ်အမအဲ့ဒီညဘက်ကြီးဖုန်းဆက်လာတာပေါ့နော်သူ pre wedding ကို link ပေးဆိုတော့အံ့ဩသွားတယ်အဲမမတကယ်ဆောင်းတော့မှာပါလားဆိုပြီးတော့ပေါ့နော်တကယ် surprise ဖြစ်သွားပါတယ်ဟုတ်ဟုတ်အရင်လိုက်ဖက်ပါတယ်အကိုကလည်းအေးအေးစစ်စစ်နေတဲ့တမားဆိုတော့မမနဲ့ကတော့ကြည်ရတာအရင်ဟိုလိုက်ဖက်ပါတယ်ဟုတ်အဲမယူတော့တော့ဘူးထင်တာဒါမှမဟုတ်မမကအခုယူရတယ်ဟုတ်မမနဲ့ကဒီပထမအုပ်ဆုံးလိမ့်တဲ့ဒီဂျာနယ်ကာဗာလေးမှာပဲပေါ့နော်အဲမထင်ဒါပဲနဲ့ကိုအဲ့ဒီဂျာနယ်ကာဗာလေးကအကောင်လုံးကြိုက်ကြတဲ့ look လေးဖြစ်သွားတယ်ပေါ့နော် make up look လေးအဲ့အဲ့ဒါလေးကတကယ်ကိုအမှတ်တရပါပဲအဲ့နောက်ပိုင်းမှာလည်းမမိုင်လေးကိုရုပ်ပြောင်းသွားတယ်ပေါ့နော်အဲ့လိုချက်ပြင်ပေးလိုက်တဲ့ဟာလေးတွေအဲ့လို comment တွေရတယ်အဲ့အဲ့အချိန်ကတော့တကယ်ကိုအမှတ်တရပါပဲဟုတ်အခုဒီ pre wedding မှာတော့ချက်သူမမိုင်လေးရဲ့ဝတ်စုံ3စုံမှာဒီကာဝန်အဖြူလေးနဲ့စုံဆိုရင်လည်းဟိုပိုဆန်ဆန်လေးပေါ့နော်အဲမျိုးလေးလိန်နာပေးတယ်ပြီးတော့ဆက်ဆက်ယူယူအောင်မှာဆိုရင်လည်းသူတို့ရဲ့အဲရိုးရတလေးအတိုင်းလေးကိုသဘင်လေးကိုတေချာလေးလုပ်ထားပြီးတော့ make up ပေါ့နော်အဲ့လိုလိုက်ဖန်အောင်လေးပြင်ဆင်ထားပေးတယ်အဲပြီးတော့နောက်တစ်ခုကျတော့ဒီပေါ့ပေါ့ပါဒီဥပိန်တံတားမှာကျတော့အဲပေါ့ပေါ့ပါလေးဖြစ်အောင်ပြင်ဆင်ထားပေးတယ်ပေါ့နော်အဲ့တော့ချက် make up လိန်နာလေးဒါကိုယ့်ရဲ့ professional light ကတော့ဘယ်လောက်ကြာဝိုင်းလဲကျအဲ့လိုစပြီးဝါသနာပါတဲ့အချိန်နဲ့လုံနေရဆိုကျအသက်15နှစ်လောက်ခရရနေပြီးတော့လောက်တာပေါ့နော်အခုဆိုရင်တော့29တည်းရှိပြီပေါ့ဟုတ်အမလည်းချစ်စရာလေးဆိုတော့ဒီအမရဲ့ချစ်စရာကောင်းတဲ့ပုံကိုပဲကျမိတ်ကက်လေးနဲ့ပန့်ဖို့ပေးလိုက်တာပေါ့နော်အဓိကတော့ဒီဇိုင်နာဓာတ်ပုံစရာတို့နဲ့အဲအကုန်လုံးတေချာ themes like အတေချာလေးလောက်ထားတဲ့အတွက်ကြောင့်လည်းဒီဓာတ်ပုံကောင်းလေးရရှိလာတာပေါ့နော်ဟုတ်ကိုချစ်ရတဲ့အမမမိုင်လေးနဲ့သူချစ်ရတဲ့အမျိုးသားပေါ့နော်တက်ဆုံးတိုင်ပေါင်းဖက်နိုင်ပါစေလို့ကျေးဇူးတောင်းပေးပါတယ်ဆက်လက်ပြီးတော့လည်းအမှုပညာအလုပ်များကိုများစွာလုပ်ကိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ကျေးပြောတဲ့အထက်မှာပေါ့နော်ဒီအမလေးလိုအပ်ချက်လေးပါဝါတယ်ဆိုရင်နားလည်းပေးပါလို့ကျေးကဥမာအင်တာဗျူးစဖြေရမလို့လိုအပ်ချက်လေးရှိရဆိုရင်နားလည်းပေးပါလို့ပြောချင်ပါတယ်